Okay, đó project progress report ပေါ့နော် project progress report တခုကိုဘယ်လိုမျိုးလုပ်ရလဲပေါ့နော်ပုံမှန်ကနေပြီးတော့ကျွန်တော်တို့ project progress report ကိုနေပြီးတော့ site meeting တိုင်းမှာကျွန်တော်တို့ကဒါကိုတင်ပြရတာပေါ့ဘာဖြစ်လို့လဲဆိုလို့ရှိရင်ဒီကျွန်တော်တို့ရဲ့ developer မဟုတ်လို့ရှိရင် client ကနေပြီးတော့ဒီဟာကိုပထမဆုံးအရင် site meeting စရတယ်ဆိုလို့ရှိရင်သူကဒါကိုအရင်ကြည့်ချင်တာအဲ့တော့ဒီထဲမှာအကုန်လုံး project နဲ့ပတ်သက်တဲ့ information တွေအကုန်လုံးပါတာပေါ့နော်ဒီ report လို့ပြောတဲ့အတွက်ကြောင့်အဲ့တော့တစ်ချက်ကြည့်အောင်ပေါ့နော်ဘာတွေပါလဲပေါ့နော်အသေးစိတ်အဲ့တော့ဒီ progress project progress report မှာဘာပါလဲဆိုတော့ executive summary အဲ့တော့ project ကဘယ်လောက်ပြီးသွားပြီလဲပေါ့နော်ဘယ်လောက် percentage ပြီးနေပြီအဲ့ဒါတွေပါမှာပေါ့နော်နောက်တစ်ခုကဘာလဲဆိုတော့ progress schedule အဲ့တော့ project ဘယ်တော့ hand over လုပ်မလဲဘယ်သူတွေဘာတွေလုပ်နေလဲဆိုတော့ schedule ဟုတ်တယ်နော်အရှိကြီးပါမယ်နောက်တစ်ခုက site progress photograph အခုဒီဆရာတို့ကနေပြီးတော့ site ထဲမှာဘာအလုပ်တွေလုပ်နေလဲပေါ့နော်ဘယ်နှစ်ထပ်မှာဘာတွေလုပ်နေလဲဆိုတာပုံနဲ့တကွာပါလာမှာနောက်တစ်ခုကဘာလဲမလီက safety report site ထဲက safety ကနေပြီးတော့ဘယ်ဟာတွေစစ်ပြီးလို့ရှိရင်ဘယ်ကောင်တွေက outstanding တွေဖြစ်နေတယ်ဘယ်ကောင် issue တွေဖြစ်နေတယ်ဒါတွေကို report လုပ်ပြီးတော့ပေးတာပေါ့နော်နောက်တစ်ခုက man power report ဒီ project မှာဘယ်သူတွေကဘာလုပ်တွေလုပ်နေကြလဲဘယ်နှစ်ယောက်လုပ်နေတယ်ဆိုတော့ man power report ပါမယ်နောက်တစ်ခုက short drawing submission log short drawing ဆရာတို့နေပြီးတော့အဆောက်အဦတစ်ခုဆောက်တယ်ဆို drawing တွေရှိတာပေါ့နော်အဲ drawing တွေ short drawing တွေနေပြီးတော့ဘယ် drawing ကဖြင့် submission ဘယ်လောက်ထိလုပ်ပြီးသွားပြီပေါ့နော်ဘယ်ကောင်က approve ဖြစ်သွားပြီဘယ်ကောင်က approve မဖြစ်သေးဘူးဘယ်ကောင်တွေကနေပြီးတော့ share လုပ်ရမယ်ဒါတွေနဲ့ပတ်သက်ပြီးလို့ရှိရင်ပါတာပေါ့နော် short drawing submission log နောက်တစ်ခုက material submission log အဲ့တော့အခုဆရာတို့ဆောက်လုပ်မဲ့ building မှာအသုံးပြုမဲ့ material တွေပေါ့နော်အဲ material တွေကိုနေပြီးတော့ပေါ့နော်ဆရာတို့ကနေ submit လို့သူတို့ဒီအပေါ်ကနေပြီးတော့ client committee အဖွဲ့ကနေပြီးတော့ approve ရဖို့အတွက်ဆရာတို့က submission လုပ်ရတာပေါ့အဲဒီတော့ submission ပေါ့နော်submission ရဲ့ format လေးပေါ့နော်နောက်တစ်ခုက schedule ပေါ့နော်နောက်တစ်ခုကဘာလဲဆိုလို့ရှိရင် VO list ဒီ project နဲ့ပတ်သက်ပြီး VO ဘယ်နှခုရှိတယ်VO တွေကိုဒီမှာဆရာတို့အကုန်လုံးနေပြီးတော့ပြထားရမှာပေါ့နော်ဒီမှာ submit သူတို့လုပ်ပြ VO ဘယ်နှခုရှိတယ်ဘာညာလုပ်ပြထားရမှာပေါ့နောက်တစ်ခုက cash flow projection ဒါတော့အရေးကြီးဆုံးပေါ့နော်ဒီပတ်စံနေပြီးတော့ဒီ project အတွက်ကိုနေပြီးတော့ဒီလအတွက်ဘယ်လောက်သုံးတယ်နောက်လဘယ်လောက်သုံးမယ်ဟုတ်တယ်ဘယ်လောက်ထိသုံးခဲ့စုစုပေါင်းနေပြီးတော့ဘယ်လောက်ထိသုံးပြီးသွားပြီဒါတွေကိုနေပြီးတော့ရှင်းပြတဲ့ cash flow projection နောက်တစ်ခုကဘာလဲ RFR request for information ဒီကတော့ရှေ့မှာလည်းပါပြီးသွားပြီဆရာတို့ကနေပြီးတော့ request for information ကိုဘယ်နှခု submit လုပ်ပြီးသွားပြီဟုတ်ပြီနော်ဥပမာထားလိုက်ပါတော့ architect ကို submit လုပ်ပြီးသွား architect ကဘယ်နေ့မှာနောက်ဆုံးထားပြီးတော့ information တွေပြန်ပြီး reply back လုပ်ပေးရမယ်ဒါတွေပေါ့နော်အဲ့ကောင်က RFI ဘယ်နှခုရှိလဲပေါ့နော်ဒါတွေနောက်တစ်ခုက site memo site မှာနေပြီးတော့ဆရာတို့အခုဆောက်လုပ်လိုက်တဲ့ main con တို့ sub con တို့ကဆောက်လုပ်လိုက်တဲ့ဟာမှာနေပြီးတော့ compliance နဲ့မညီညွတ်ဘူးပေါ့နော်သူတို့သတ်မှတ်ထားတဲ့ contract နဲ့မညီညွတ်ဘူးအဲ့လိုမျိုးအခြေအနေမျိုးပါနေပြီးတော့ဆရာတို့ site ထဲမှာရှိတဲ့ RE တို့ RDO တို့က site memo ထုတ်လို့ရှိတယ်အဲ့တော့site memo ဘယ်နှခုလဲ site memo ကများလို့ရှိရင်မကောင်းဘူးပေါ့နော် site memo တွေကတော့0ဆိုပိုကောင်းတာပေါ့နော်အမှန်တကယ် site memo ဆိုတာ complaint letter ပဲเนาะ complaint လုပ်ထားတဲ့ဟာတွေပေါ့နော်အဲ့တော့ rectification work ပြန်လုပ်ပေးရမယ့်ဟာတွေပေါ့ site memo ဆိုတာနောက်တစ်ခုကဘာလဲ approved subcontractor supplier list အဲ့ဒီတော့ဆရာတို့ဒီ project မှာနေပြီးတော့ contractor ကဘယ်နှယောက်ပါမှာလဲ main con အပြင်ပေါ့နော် sub con တွေကဘယ်နှယောက်ပါမှာလဲ supplier တွေကဘယ်နှယောက်ရှိမှာလဲရှိတဲ့ဟာတွေပေါ့နော်အကုန်လုံး approve ဖြစ်ထားတဲ့လူတွေရဲ့ဟာကိုစာရင်းကိုဆရာတို့ကပေါင်းပြီးတော့ဟုတ်တယ်နော် consolidate လုပ်ပြီးတော့ဒီမှာတင်ပြရမှာပေါ့နော် authority basis တစ်ခါတစ်ခါကျ site ကိုနေပြီးတော့ဆရာတို့က BCA ကဖြစ်ဖြစ် FSSD ကဖြစ်ဖြစ်ပေါ့နော်သူတို့ကနေပြီးတော့ဘယ်လို surprise check ပဲဖြစ်ဖြစ် regular ပဲဖြစ်ဖြစ် site visit ရှိတာပေါ့ဟုတ်ပြီနော်အဲ့လိုမျိုး site visit ကိုဆရာတို့ကမှတ်တမ်းတင်ထားရတယ်မှတ်တမ်းတင်ပြီးလို့ရှိရင်သူတို့နေပြီးတော့တင်ပြရတာပေါ့ဟုတ်ပြီနော်ဘယ်သူ့ကိုတင်ပြဒီ progress report ကဘယ်သူ့တင်ပြလဲဆိုလို့ရှိရင်ဆရာတို့က client ကိုတင်ပြနေတာပေါ့ဟုတ်ပြီနော်နောက်တစ်ခုက ST submission ဒါ structure submission ပေါ့ meeting ဆောက်တယ်ဆိုလို့ရှိရင် structure submission ဘယ်နှချိန် submit လုပ်ပြီးသွားပြီလဲဆရာတို့ဟုတ်ပြီနော် BCA ကို submit လုပ်ထားပါတော့ ST submission number 2ဘာလို့ကဘယ်နေ့မှာ approve ဖြစ်တယ် ST sub ဒီ structure နဲ့ပတ်သက်လို့ submission ကလည်း approve ဖြစ်မှာပဲဆရာတို့က site ထဲမှာ execution ကဆောက်လုပ်လို့ရတာဟုတ်အဲ့အတွက်ကြောင့်ဒါကိုနေပြီးတော့သူကသိချင်တယ် developer client ကသိချင်တဲ့အတွက်ကြောင့်ဆရာတို့ကဒါကိုရှင်းပြရတာပေါ့နော် okay ဆက်ကြည့်အောင် executive summary မှာဘာတွေပါလဲတစ်ချက်ကြည့်လိုက်ဒီမှာ executive summary မှာဒါပေါ့နော်အရှင်းချုံးရှင်းပြမှာဆိုလို့ရှိရင် last 2 week ကဟုတ်တယ်နော်ပြီးခဲ့တဲ့နှစ်ပတ်ကဘယ်လောက်ပြီးခဲ့ရလဲဟုတ်ပြီနော်ဒီနှစ်ပတ်မှာဘာတွေလုပ်နေလဲနောက်နှစ်ပတ်အတွက် focus ကဘာလဲเนาะအဲ့တော့အဲ့ဒါကိုနေပြီးတော့ဆရာတို့ကဒီမှာရှင်းပြထားတာပေါ့နော် what progress are last 2 week လွန်ခဲ့တဲ့နှစ်ပတ်ကနေပြီးတော့ schedule မှာ progress ကဘယ်လောက်လဲဟုတ်ပြီနော်ဒီ actual progress ကတကယ်ပေါ့နော်အမှန်တကယ်ကနေပြီးတော့ဘယ်လောက်ပြီးသွားပြီလဲပေါ့နော်အဲ့ဒါတွေပေါ့နော်ဒါရှင်းပြထားတာပေါ့နောက်တစ်ခုက
ဒါလည်း last 2 week continue ပေါ့နော်အဲ schedule မှာပါသမျှအကုန်လုံးဒီမှာအချင်းချင်းရေးပြထားတာပေါ့ဘယ်လောက်ထိပြီးသွားပြီလဲအခုနှစ်ပတ်မှာဘယ်လောက်ပြီးမယ်အရင်တော့နှစ်ပတ်ကဘယ်လောက်ထိပြီးခဲ့တယ် focus ကဘယ်လောက်ဆိုတာကိုရှင်းပြထားတာအဲကောင် executive summary လို့ခေါ်တယ်ဟုတ်ပြီနော်နောက်တစ်ခုကဘာလဲ progress schedule ဟုတ်တယ်နော်ဘယ်လောက်ထိပြီးသွားပြီလဲဆိုတဲ့ schedule ပေါ့နော်ဒါပေါ့အဲ master schedule မှာဆရာတို့ highlight လုပ်ပြတာပေါ့နော်အဲဥပမာinsurance letter award ဒါပါတော့ site utilization plan approval အဲ့တော့ဆရာတို့ကပထမ drawing submit လုပ်တဲ့အချိန်မှာနေပြီးတော့ပေါ့နော် submit လုပ်ခဲ့တဲ့အဲ့အချိန်မှာ site utilization plan ဆရာတို့က submit လုပ်လိုက်တဲ့ approve ဖြစ်သွားပြီပေါ့နော် 100% ပြီးသွားပြီ factory permit ဒါဆရာတို့ကနေပြီးတော့ site တစ်ခုစရတယ်ဆိုဒါတွေအကုန်လုံး submit လုပ်ရတာပေါ့နော်အဲ့တော့ဒါတွေပြီးသွား 100% ဆိုအကုန်လုံးပြီးသွားပြီပေါ့ဟုတ်ပြီနော် mobilization work ဆိုတာဗာလဲဆရာတို့ site ကိုဘယ်လိုပြော site office ကိုရှိတဲ့နေရာကိုပြောင်းတဲ့ဟာပေါ့ဟုတ်ပြီနော် site ထဲကိုပစ္စည်းတွေပြောင်းတဲ့ဟာအလုပ်လုပ်မဲ့ပစ္စည်းအဲ့ဒါ mobilization work လို့ခေါ်တယ်အဲ့ဒါဘယ်လောက်လဲ 72% ပြီးသွားပြီပေါ့နော်ဒီမှာ tick လုပ်ထားတဲ့ဟာတွေကအကုန်လုံးဆရာတို့ ongoing လုပ်နေတဲ့ဟာတွေပေါ့နော်အဲ့တော့ဒီမှာ percentage နဲ့ပြတာပေါ့ဘယ်နှစ်ရက်ကြာမလဲဒီမှာဆို3ဒီ phase 1ကနေပြီးတော့3ရက်ကြာမှာပေါ့ဟုတ်ပြီနော်ဒီဟာ phase 1မှာဒီဟာဗာလဲ site position of phase 1 1 day 100% ဥပမာဒါဆိုလို့ရှိရင် installation passenger list passenger list for passenger hoist for access ဒီဟာဆိုလို့ရှိရင်ဘယ်လောက်ပဲ5% ပဲပြီးသေးတာပေါ့ဟုတ်ပြီနော်ပါစာဗီဒီရဲ့ပါစာ virtual mock ကဆရာတို့ကတခုအဆောက်တစ်ခုဆောက်တယ်ဆို mock up တွေလုပ်ပြရတယ်နော် mock up အကြောင်းအရှိမှရှင်းပြပြီးပါပြီအဲ့တော့အဲ့အတိုင်းဆရာတို့က mock up လုပ်ထားclient ကနေပြီးတော့ဆရာတို့က mock up ခိုင်းထားတဲ့ဟာတွေပေါ့နော် mock up လုပ်ခိုင်းထားတဲ့ဟာတွေဘယ်လောက်ပြီးသွားပြီလဲ 23% ပဲပြီးသေးတယ်ပေါ့ဒါတွေပေါ့နော်အဲ့တော့ဒီအတိုင်းပဲဆရာတို့ master schedule မှာ highlight လုပ်ပြီးလို့ရှိရင်သူတို့ပြန်ပြီးတော့ client ကိုရှင်းပြရတာပေါ့ဟုတ်ပြီနော်အဲ့ကောင်ကprogress ပေါ့နော် progress report ပြီးတော့ရှိမှလဲဆိုတော့ progress report အရှိကြီးပေါ့နော် master schedule တစ်ခုလုံးကိုနေပြီးတော့ပြီးနေတဲ့နေရာတွေဆရာတို့ highlight လုပ်ပြတာပေါ့ဒီဟာတွေဆို tick လို့မလုပ်တဲ့အတွက်ကြောင့်မပြီးသေးဘူးပေါ့ဟုတ်ပြီနော်နောက်တစ်ခုက site progress photo စောစောပြီးနေတဲ့နေရာတွေဘယ်နေရာတွေပြီးလဲဆိုတာဓာတ်ပုံနဲ့တကွနေပြီးတော့ location နဲ့တကွဆရာတို့ကရှင်းပြတာပေါ့ဒါက site floor plan ပေါ့ဟုတ်ပြီနော်ဘယ်နေရာလဲ site က basement 2ဟာပေါ့ basement 2 car park မှာနေပြီးတော့ဆရာတို့က lift ကိုနေပြီးတော့ hot up လုပ်တယ်ဆိုကာလိုက်တာပေါ့နော်ကာပြီးလို့ရှိရင်အထက်မှာ lift ကိုနေပြီး renovation လုပ်နေတာပေါ့အမှန်တကယ်ဒီ project ကဆရာတို့ renovation project ပေါ့နော် overall renovation project ဟုတ်ပြီဒါဆိုလို့ရှိရင်ဗာလဲ basement 1 basement 1 column တွေရဲ့ကြန့်ခိုင်မှုကိုဆရာတို့ကစစ်ဆေးနေတာပေါ့ဟုတ်ပြီနော်နောက်တစ်ခုကဒါပေါ့နော်ဒါတွေကလည်းအဲ့ဒါ demolition work တွေလုပ်နေရတော့ဒါကြန့်ခိုင်မှုစစ်ဆေးနေတာဒါ demolition work တွေလုပ်နေတဲ့ဟာအဲ့တော့ floor plan မှာဘယ်နေရာမှာအလုပ်လုပ်နေတယ်ဆိုတဲ့ဟာတွေဒီမှာတစ်ခါတည်းပြနေတာဟုတ်ပြီနော်ဒါတွေပေါ့နော်ဒါဆိုလို့ရှိရင်ဗာလဲ second floor မှာဘာတွေလုပ်နေလဲ third floor မှာဘာတွေလုပ်နေတယ်ဟုတ်တယ်နော်ဒါဆိုလေးလွာမှာဘာ corridor မှာဟုတ်တယ်နော် demolition work တွေလုပ်နေတဲ့အကြောင်းတွေဒါတွေပေါ့နော်ဆရာတို့က picture နဲ့ဟိုအကုန်တွဲပြီးတော့ပြရတာပေါ့နော်ဒါဗာလဲ progress picture photo ပေါ့နော် okay နောက်တစ်ခုကဗာလဲ safety report site ထဲမှာဘာတွေဖြစ်ပျက်နေလဲ safety နဲ့ပတ်သက်လို့ဘယ်လိုမျိုး inspection လုပ်လဲဒါတွေကို report လုပ်ပြဥပမာဒါထားပါတော့ဒါဆိုလို့ရှိရင်ဟုတ်တယ်နော်ဆရာတို့ welding ဆိုတဲ့ cylinder မှာနေပြီးတော့သုံးတယ်ဆိုလို့ရှိရင်ဗာလဲပောက်ကွဲတာတို့မဖြစ်အောင်ပြီးတော့ဟုတ်တယ်နော်ဒါဆိုဗာလဲ flashback arrester ပေါ့နော်မီးလောင်တယ်ဆိုလို့ရှိရင်ဆရာတို့ကဒီ gas ကိုထုတ်သုံးတယ်ဆို gas ကနေပြီးတော့အများနဲ့ဒီတိုင်းသွားတယ်မီးလောင်လိုက်တဲ့အချိန်မှာဒီကောင်ကမီးကဒီကနေပြီးတော့ဒီအိုးတဲ့ကြော်သွားလို့မရဘူးဟုတ်ပြီနော်အဲ့ဒါ flashback arrester ပေါ့ဟုတ်ပြီနော်မီးပွားလေးတွေကဒီကိုပြန်ပြီးသွားတော့မဟုတ်လို့ရှိရင်ဗာလဲမီးက backflow ဖြစ်ပြီးလို့ရှိရင်ဒီဟာပေါက်ကွဲနေတာပေါ့အဲ့ပြီးလို့ရှိရင်ဒါဆိုဆရာဆို safety နဲ့ပတ်သက်လို့ရှင်းပြထားတာဗာလဲ A-frame ladder A-frame ladder ပေါ့နော်ဒါ A-frame ladder ကိုနေပြီးတော့ဘယ်လိုမျိုးအသုံးပြုလဲပေါ့ဟုတ်ပြီနော်ဒါ A-frame ladder အသုံးပြုတဲ့ပုံတွေဘာဒီ system နဲ့အသုံးပြုနေတာအဲ့လိုမျိုးပေါ့နော်နောက်တစ်ခုကဗာလဲဒီကောင်ဆို scaffold မှာနေပြီးတော့ဆရာပြောနေတဲ့ safety tag တွေမှာပါတဲ့အကြောင်းတွေဟုတ်ပြီနော်နောက်ပြီးကြတော့ဒါပေါ့နော် safety နဲ့ပတ်သက်လို့ဗာလဲဥပမာဒါဆိုလို့ရှိရင်ဗာလဲ protruding တွေဟုတ်တယ်နော်ဒီမှာအုတ်နေကနေပြီးတော့ဗာလို့လဲတန်ချောင်းတွေထွက်နေတာပေါ့အဲ့ကောင်နေပြီးတော့ဆရာတို့ကဗာလို့ရမှာလဲဒီကောင် rectification work ပြန်လုပ်ရမယ်အဲ့အကြောင်းတွေပေါ့နော်ဒါပြန်ဆွဲထုတ်ရမယ်ဆိုတဲ့ဟာတွေသူက report လုပ်ရတာပေါ့နော်နောက် manpower အပြင်လူဘယ်နှယောက်ရှိတယ်ဒီ project မှာပေါ့နော်ဒီဟာပေါ့နော်ဆရာတို့မိကုန်းကလူကဘယ်နှစ်ယောက်လဲပေါ့နော်ဒါ white collar သမားတွေဒါ blue collar သမားတွေကဘယ်နှစ်ယောက်ဒါ manpower ဟုတ်တယ်နော်ဘသူကအလုပ်လုပ်တာကြက်ရှည်ခက်ပြထားတာအလုပ်လုပ်တဲ့လူတွေပေါ့နော်ဒီ1 2အနီရောင်လိုင်းနဲ့ပြထား day ဗာလဲရုံးပိတ်ရက်တွေပေါ့နော်အဲ့ဒါတွေနောက်ဒီဟာမှာဆိုလို့ရှိရင်တခြားဆရာတို့ sub ကုန်းတွေရဲ့ list တွေပေါ့နော် project ထဲမှာဘယ်နှစ်ယောက်လုပ်နေလဲဆိုတာဒါ manpower schedule ပေါ့နောက်တစ်ခုကဗာလဲ drawing submission တဲ့ဆရာရှေ့မှာရှင်းပြခဲ့တဲ့အတိုင်းပဲဆရာတို့ drawing submission list ပေါ့နော်ဘယ် drawing တွေက approve ဖြစ်သွားပြီးဘယ် drawing တွေက revise လုပ်ဖို့လိုတယ်ဒါကိုနေပြီးတော့ဆရာတို့ကနေပြီးတော့ဒီမှာ
drawing submission list နဲ့အကုန်လုံးရှင်းပြတာပေါ့အဲ့တော့ trade အကုန်လုံးပေါ့နော်ဘာလဲဆိုလို့ရှိရင် archi structure id mne parser drawing တွေဟုတ်တယ်နော် drawing submission schedule တွေဒါအကုန်လုံးပေါ့ဆရာတို့ကဘယ်သူကနေပြီးတော့ approve ဖြစ်နေပြီလဲတူပြီဒါဆိုတူပထမ submission ကိုဘယ်နေ့ကလုပ်တယ်ဟုတ်ပြီနော်ဒါတူပြီ advice လုပ်ရမယ်ဒါ approve ဘယ်တော့ဒါဆို approve မဖြစ်သေးဘူးပေါ့နော် project ကစတဲ့အချိန်ဖြစ်တဲ့အတွက်ကြောင့်ပေါ့နော် drawing ရဲ့အခြေအနေက revision 0ပေါ့နော်ဒါပါလဲဆိုလို့ရှိရင် ACMV drawing ပေါ့အဲ့တော့အဲ့အတိုင်းပဲကျန်တဲ့လူတွေအကုန်ဒါဆိုလို့ရှိရင် approve ဖြစ်နေပြီပေါ့နော်ဘယ်သူလဲဒါ excuse me ဒါဆိုလို့ရှိရင် fire drawing က approve ဖြစ်နေပြီပေါ့ဟုတ်ပြီအဲ့တော့ဒီတိုင်းပဲဆရာတို့ဗာလဲ project တစ်ခုလုံးမှာရှိတယ် M&E mode archi structure parser အကုန်လုံး drawing submission list တွေပေါ့နော် drawing submission log တွေဆရာတို့အကုန်လုံးဒီမှာအကုန်လုံးပူးတွဲတင်နောက်တစ်ခုကဗာလဲ material submission log material submission list ဒီဟာလည်းအဲ့အတိုင်းပဲပေါ့ဆရာတို့ဗီဒီယိုတစ်ခုလုံးမှာအသုံးပြုမဲ့ပစ္စည်းတွေကိုဆရာတို့ကအရှိမရှင်းပြခဲ့တဲ့အတိုင်းဆရာတို့ submit လုပ်ရတဲ့ master list တွေကိုအကုန်လုံးဒီမှာဆရာတို့ဒါဆို share လို့ပေါ့နော် M&E နဲ့ပတ်သက်တဲ့ condenser water bed အဲ့အကောင်တွေ approve ဖြစ်ပြီးတဲ့ဒါမှဆို status တချို့ကတော့ approve share ဆို approve ဖြစ်သွားပြီဒါတွေပေါ့နော်ဒါတွေဆရာတို့ကဘာလဲဆိုလို့ရှိရင်ဥပမာ meeting ထဲမှာတခါလဲဆွေးနွေးလို့ရအောင်ဒါ approve မဖြစ်သေးဘူးဆိုလို့ရှိရင်လည်း client ကနေပြီးတော့ဘာဖြစ်လို့ပေါ့နော်ထားလိုက်ပါတော့ဒီ M&E consultant ဘာဖြစ်လို့ approve မပေးသေးတာလဲ approve ပေးရတာ consultant တို့ architect တို့ကပေးရလေအဲ့အတွက်ကြောင့်လည်းသူတို့ကပြန်ပြီး share ပြန်လုပ်တာပေါ့ဟုတ်ပြီနော်အဲ့တော့အဲ့ meeting ထဲမှာပဲတခါတည်းဆွေးနွေးကြတာပေါ့နော်ဒါကဘာလဲဒီကောင်ကဆရာတို့ကဘာလဲ material submission list ပေါ့နော်ဟုတ်ပြီအဲ့တော့ဆရာတို့ M&E ကြီးပဲမဟုတ်ဘူးပေါ့နော်အကုန်လုံး archi civil structure ID ကအကုန်လုံးပေါ့ပါစဟုတ်တယ်နော်ဒါကတော့အဲ့ဟိုပါတွေပေါ့နော်ဒါက project progress report တစ်ခုလုံးဟာဆိုတော့အများကြီးပေါ့နော်โอเคနောက်တစ်ခုကဘာလဲဆိုလို့ရှိရင်နောက်တစ်ခုကဒါ material submission ပြီးတော့ဆရာတို့ကဒါဆို approve ပေးလိုက်ပြီပေါ့နော် approve လက်မှတ်ပါတစ်ခါလဲထိုးထားတာပြီးတော့ဒါ catalog submission catalog material catalog submission together ပေါ့နော်အတူတူကနောက်တစ်ခုကဘာလဲ variation order list variation VO ကတော့ဒီ project အစဖြစ်တဲ့အတွက်ကြောင့်ဆရာတို့က VO ကမတင်ရသေးဘူးပေါ့နော်အဲ့အတွက်ကြောင့် VO list က blank ဖြစ်နေတာပေါ့နော်နောက်တစ်ခုကဘာလဲ cash flow projection project ကစရတဲ့အချိန်ကစပြီးဘယ်တော့ပေါ့နော်2016ကစရတဲ့ April မှာ9သိန်းဟုတ်တယ်နော်မေလမှာဆိုလို့ရှိရင်ဒါ accumulated ဒီနှစ်ခုပေါင်းထားတဲ့ဟာတွေပေါ့ဒီသုံးခုပေါင်းထားတဲ့ဟာဟုတ်တယ်နော်အဲ့တော့ဒါတွေအကုန်လုံးကိုနေပြီးတော့ဆရာတို့ကတခါလဲ report လုပ်ရတာဒါဆိုလို့ရှိရင်ဘယ်လောက်လဲ project ကလည်းဒါဆိုလို့ရှိရင်သိန်းဒါဆိုလို့ရှိရင်သိန်း90 69သိန်းသိန်း690ပေါ့နော်ဒါဆိုလို့ရှိရင်6သိန်း690ကုန်သွားပြီပေါ့ဒေါ်လာသိန်း690ကုန်သွားပြီပေါ့နော်sorry 69သိန်းပါ690မဟုတ်နော်ဒါက cash flow projection ပေါ့ဒါက graph နဲ့ပြထားတာနော်graph နဲ့ပြထားတာပေါ့တဖြည်းဖြည်းဟုတ်တယ်နော်တဖြည်းဖြည်းပတ်စံတွေထုတ်ယူ project ရဲ့ငွေတွေကတဖြည်းဖြည်းထုတ်ယူသုံးစွဲရတဲ့အတွက်ကြောင့်လအလိုက်တဖြည်းဖြည်းအပေါ်ကိုမြင့်တက်လာတာပေါ့ cash ကနေပြီးတဖြည်းဖြည်းများလာတာပေါ့နော်ဟုတ်ကဲ့နောက်တစ်ခုက RFI request for information ဆရာတို့သိချင်တဲ့ဟာတွေဘယ်လိုလဲပေါ့နော်အဲ့တော့အဲ့အချိန်မှာပဲဆရာတို့သိချင်တဲ့ဟာတွေဥပမာ M&E consulting ကတော်ရုံနဲ့မဖြေဘူးပေါ့လေကြာနေတယ်ဆိုလို့ရှိရင် client ကပြန်ပြီးလို့ရှိရင် M&E consultant ဘာဖြစ်လို့သူတို့ကိုမပေးနိုင်သေးတယ်လေအဲ့မှာပေါ့နော်တခါတည်းဘယ်လိုပြောမလဲဆရာတို့အနေနဲ့ကလည်းသူတို့ M&E ဘယ်လိုပြောမလဲဆရာတို့ client and committee ဆိုစီရလိုချင်တဲ့ information တွေအမြန်ရအောင်လို့နေပြီးတော့ဗာလဲ client ကပြန်ပြီး press လုပ်တာပေါ့နော်ဘယ်သူကိုလဲcommittee ကိုပေါ့ committee ဆိုဆရာစောပြောခဲ့တယ်ဗာလဲ M&E consultant တို့ archi civil structure ဒီလူတွေပေါ့နော်committee အဖွဲ့ကိုနေပြီးတော့သူကဗာလဲ client ကပြန်ပြီးလို့ရှိရင် pressure ပြန်ပြီးလို့ရတာပေါ့ဆရာတို့ကဒီဟာကနေပြီးတော့ဒီ list တွေနဲ့နေပြီးတော့ဆရာတို့ဘယ်ဟာ approve မဖြစ်သေးဘူးပေါ့နော်အဲ့ဒီတော့ဆရာတို့ကဘယ်နေ့ approve ဖြစ်ဖို့လိုလဲဆိုအဲ့လိုမျိုးပြောတောင်း request လုပ်လို့ရတာပေါ့နော်ဒါဆိုဗာလဲ request for information log and RFI အဲ့ဒီ RFI ဆိုလို့ရှိရင်ဆရာတို့ M&E trade တစ်ခုလည်းပဲမဟုတ်ဘူးเนาะ project တစ်ခုတော့အတွက်ဟုတ်ပြီเนาะ trade တိုင်းအတွက်ပေါ့เนาะ RFI ပြီးလို့ရှိရင်ဗာလဲ site memo site memo ကမြင်ရင်ကောင်းလားမကောင်းလားမကောင်းဘူးเนาะ site memo ဆိုတာဆရာတို့ compliance မရှိတဲ့ဟာတွေပေါ့ဥပမာဒါဆိုတစ်ချက်ကြည့်လိုက်မယ် site memo number ပေါ့เนาะဒါဆိုဗာလဲ existing transfer column TC 50@9- ဟုတ်တယ်အခန်းနံပါတ်26 level 9မှာရှိနေတဲ့ဟုတ်ပြီเนาะ transfer column တဲ့မကောင်းဖြစ်နေအဲ့ဒါကောင်းအောင်လုပ်ရမယ်အခုထိမလုပ်သေးဘူးပေါ့နော်အဲ့ဒါ status ကဘာလဲ outstanding ဖြစ်နေပြန်လုပ်ရမှာဟုတ်ပြီနော်
and ဒါဆိုလို့ရှိရင်ဗာလဲစမယ်ပါလားဒါဘယ်သူကစမယ်မို့ရေးလဲ RE တို့ RDU တို့ကရေးတယ်ဒါဆိုဆရာတို့ MNE ရ install conjugate and trunking without approve combine coordination short drawing and site site မှာစစ်ကြည့်လိုက်တဲ့အချိန်မှာနေပြီးတော့ဗာလဲ trunking တို့ conjugate တို့နေပြီးတော့ CST drawing ကို follow မလို့သူကပြေးကျင်တဲ့အတိုင်းပြေးထားတယ်အဲ့တော့ဗာလဲ relocate ပြန်လုပ်ရမှာပေါ့နော်ပြန်လုပ်ရမှာအဲ့ဒါ outstanding ပေါ့ FCU ဆိုလို့ရှိရင်လည်းဆရာတို့ install လုပ်ထားတယ် without verified by site အဲ့တော့ RDU ကနေပြီးတော့မသိဘဲနဲ့ FCU သွားပြီး install လုပ်ထားတာအမှန်တကယ်ကဗာလဲ data install လုပ်ပဲ site RDU တို့ဘာလို့အသိပေးရမှာပေါ့နော်သူတို့အဲ့တော့အဲ့ဒါတွေပေါ့နော်အဲ့အတွက်ကြောင့်နေပြီးဒါပြန်ပြီးတော့ relocation ပြန်လုပ်ရမှာပေါ့နော်အဲ့ဒါ site memo ပေါ့ site memo တော့ site memo ကများရင်မကောင်းပေါ့နော်အဲ့တော့ဆရာတို့ဗာလဲ approve subcontractor list ဒါဆို supplier တို့ဒီ project တစ်ခုထဲမှာဘယ်နှယောက်ရှိလဲဆိုဒီထဲမှာတစ်ခါတည်းကြည့်လို့ရအောင်အဲ့တော့ဒါဆိုလို့ရှိရင်ဗာလဲ beta work တွေပေါ့ beta work တွေဆို BLD beta work အင်းနေတော့ all the way down เนาะ scroll down လုပ်တယ်ဒါ beta work တွေကြီးပဲ30ခုရှိတာပေါ့နော်30နဲ့အဲ့ဒါဒါဘေး30ဗာလဲ beta work supplier နဲ့ contractor နှစ်ခုပေါင်းလို့ပေါ့နော်32ရှိတယ်ဒါဆရာတို့ရ32ရှိတယ်ဆရာတို့ဒါကျန်တဲ့ဟာတွေကတော့ M&E contractor နောက်တစ်ခုက project progress report sorry site authority site visit ဒါ project အစကြောင့် authority တွေကလာပြီးမစစ်သေးဘူး NEA တို့ဟုတ်တယ်နော် PUB တို့ FSST တို့သူတို့ရ site visit ကိုလာတဲ့ဟာဆိုဆရာတို့မှတ်တမ်းတင်ပြီးလို့ရှိရင်ဘယ်နေ့ကဘယ်ကိစ္စနဲ့သူတို့က site visit လာတယ်ဆိုတဲ့ဟာကိုဆရာတို့ကရှင်းပြရတာပေါ့နော်ဒါပေမဲ့အခုကမရှိသေးဘူးပေါ့ project အစကြောင့်နောက်တစ်ခုက ST submission ဆရာစောစောပြောတယ် structure ကိုနေပြီးတော့ဆရာတို့ BCA ကို submit လုပ်ရတာပေါ့နော်အဲဒီတော့ ST submission ဒီ structure approval plan ကို structure floor plan လို့ပါလို့ approve ဖြစ်မှာပဲဆရာတို့က execution work လို့ခေါ်တယ်လက်တွေ့လုပ်ငန်းခွင်မှာစောက်လုပ်တဲ့အလုပ်ကနေပြီးတော့လုပ်ဆောင်လို့ရတာပေါ့အဲ့အတွက်ကြောင့်အဲ့ဒါကိုနေပြီးတော့ client ကသိချင်တာပေါ့နော်ဘာဖြစ်လို့လဲဆိုအဲ့ကြမှာပဲအလုပ်ကပြီးမှာဟုတ်ပြီနော်အဲ့တော့ဒီဟာဆိုလို့ရှိရင်ဗါလဲဟိုမှာ ST03 ဆိုတာST06 ဆို new structure ပေါ့ထားလိုက်ပါတော့ ST05 FASAC ကဗါလဲ FASAC ကို submission လုပ်မှာဆိုလို့ရှိရင် FASAC street structure နဲ့ပတ်သက်လို့ FASAC ပေါ့နော်အဲ့တော့19/5/2016မှာ submit လုပ်မယ်ဒါပေမဲ့ဟုတ်တယ်နော် target submit to RSP ဒါပေမဲ့ဗါလဲ resubmit to RSP ကို25ရက်ငါလာ RSP ကစစ်မယ် RSP ကဘာလဲဆိုဆရာတို့ရဒီဟိုပေါ့ structure consultant ပြီးလို့ရှိရင်31ရက်5လမှာသူတို့ကစစ်ပြီးလို့ရှိရင် approve ပေးတယ်ပြီးလို့ရှိရင်ဆရာတို့ BC ကို submit လုပ်တာပေါ့ဟုတ်ပြီနော်အဲ့တော့ BC က approve ဒီက approve ဆိုလို့ရှိရင်ဆရာတို့ site ဘက်မှာ construction စလို့ရတာဟုတ်ကဲ့ကျေးဇူးတင်ပါတယ်